င်တို့ခန္ဓာကိုယ်ဖွင့်ဆောင်ပါလို့ပါတယ်အစီအစဉ်တရားအခန္ဓာဖွင့်ကြောင်းပြညာအပ်ပါတယ်ခင်ဗျာအားလုံးနဲ့မတက်ရပ်ပြီးတော့အစီအစဉ်ဖြစ်ကုန်ဖက်လက်ဆောင်ပါဖြစ်ပါတယ်ပြည်တော်စုမြန်မာနိုင်ငံတော်အလေးပြုခြင်းပါပြည်တော်စုမြန်မာနိုင်ငံတော်အလေးပြုခြင်းလေလေမြန်မာနိုင်ငံလူ့လက်ရေးပြုကမ်းမှုတစ်ပိုင်းတွင်ကြာဆုံးသောဘိုလ်ချုပ်အောင်ဆန်းရဲ့တကားအားလုံးသောသောတာအလေးပြုလေခဲ့ပြည့်စက်တဲ့ဒီမိုလ်ဒီယာကြီးရေကျူကန်းမှုရှင်ပြာဆုံးသောတော့ရဟန်းရှင်လူကြောင်းသားကြောင်းသူဒီသူဘောင်းဟာဝဲနေတော်အဖြစ်တမိနိရဲလူခဲ့အလုံးနဲ့မာရီနော်သောရဂိုဒီဖတ်ရုပ်ကြီးဥဆုံးထောက်ချရည်ဒီဥတည်မှာလွတ်တော်ကိုယ်ကလေးနဲ့ဖွတ်အားမိတ်ပြက်ပေးပါရန်ဒေသတော်ဒီမေတ္တာရက္ခဏပန်ကြအပ်ပါရနော်ဖတ်ရုပ်တည်းဒီဆောင်နဲ့အချိန်အစားဘာမှမစားရခဲ့ဘူးအပီးရဲ့ဒုတာဒီမိုဒီဖတ်ရုပ်ကြီးအပီးကလေးပုဂ္ဂိုလ်များဒီမိုကရေစီကိုယုံကြည်ကြတဲ့ပုဂ္ဂိုလ်များအားလုံးဒီကနေ့ဒီကျွန်တော်တို့မဆုံးမနေတော့ဇလုံးကလည်းကြိုးစားဆောင်ရွက်လာခဲ့တဲ့အတွက်ကျွန်တော်ဒီနေ့ဟာအောင်မြင်မှုပညာမပါရရှိမှုတို့ကျွန်တော်တို့သမာမဖြစ်ပါတော့။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အမှားဝင်ပေါ့အချိန်ချင်းခံရတာတို့ထောင်ကျခံရတာတို့အမျိုးမျိုးသောဒုက္ခတွေကျွန်တော်တို့ခံစားရတယ်။ဒါပေမဲ့ဒီဒုက္ခတွေကျွန်တော်တို့ခံစားလာခဲ့ရတော့လည်းကျွန်တော်တို့မြန်မာနိုင်ငံကဒီမိုကရေစီနိုင်ငံဖြစ်ရမယ်ဒီမိုကရေစီအခွင့်အရေးတွေရရှိရမယ်ဆိုတဲ့ဒီစိတ်ထားတွေဒီလိုမျိုးပေါ့ဒီပန်းချက်တွေကြောက်တော့မသွားဘဲနဲ့ဒီတလုံးတွေရှိကြည့်တော့ကျူးစားဆောင်ရဲတာနေ့နဲ့တလုံးရှိခဲ့ပါတယ်ဒီအနေနဲ့မကြာခင်မှာလက်နက်ပြီးပြီးတော့ရောက်ရှိတော့မယ်ဆိုကျွန်တော်တို့လုံချင်ချက်အပြည့်အဝကျွန်တော်တို့မှာခံစားချက်ရှိပါတယ်ဒါကြောင့်မို့လို့လေကျွန်တော်တို့ကဒီကနေ့အထိဘယ်လိုပဲဒုက္ခပြောကျင်တာကတော့ဒုနိုင်ငံရဲ့သမိုင်းကြောင်းနေနေပဲ